1928ခုနှစ်ပြခုနှစ်ကစတင်တည်ထောင်ခဲ့တဲ့လောကနဲ့ပကြီးပြခန်းဟာဖြစ်တဲ့လာခဲ့တဲ့တက်တန်းတွင်ပြခန်းအဖွဲ့ဝင်တွေရဲ့ပကြီးပြဝဲတွေကိုနှစ်စဉ်အဖွဲ့လိုက်ပြသမှုတွေလုပ်ခဲ့သလိုလေးဆန်ငါးနှစ်ပြပြဝဲမှာတော့အဖွဲ့ဝင်၂၂ယောက်ဝင်ရောက်ပြသကြတာဖြစ်ပါတယ်လောကနဲ့ဟာမြန်မာနိုင်ငံပကြီးပြခန်းသမိုင်းမှာအစောဆုံးနေရာတစ်ခုဖြစ်ပြီးဒီပြဝဲမှာပကြီးကားပေ
စပြီးတည်ထောင်တာအခု2015ခုမှာ45နှစ်မြောက်ဖြစ်သွားပါပြီเนาะအဲ45နှစ်တာတက်တန်းမှာဒါနှစ်စဉ်နှစ်စဉ်တစ်နှစ်ကို member ရဲ့ group show ခေါ်မှာပေါ့နော်နှစ်စဉ် gallery show အနေနဲ့တစ်နှစ်ကိုတစ်ချိန်လောက်တာဒါ45နှစ်မြောက်ပွဲဖြစ်ပါတယ်ဒီ45နှစ်မြောက်ပွဲမှာအဖွဲ့ဝင်အလုံးပေါင်း22ယောက်ပါပါတယ်ပေါ့နော်အပကြီးကားပေါင်းတော့80ပြသထားပါတယ်ပြပွဲမှာဥလွန်ကျွဲဥတင်ဝင်ဥဖေညွန့်ဝေဥပဝင်ဥကြည်ဝင်ဥစောလှိုင်းစတဲ့တတန်းရင်ပကြီးဆရာကြီးတွေရဲ့လက်ရာတွေနဲ့အတူလူငယ်ပကြီးဆရာတွေရဲ့ခစ်ပြိုင်လက်ရာတွေကိုစုပေါင်းပြသထားတာဖြစ်ပါတယ်။လောကနဲ့ပကြီးပြကန်းဟာခစ်အဆက်ဆက်ခက်ခက်ခဲခဲဖြတ်သန်းခဲ့ရတဲ့ပကြီးဆရာတွေအတွက်သတုံးတနေရာကကူညီပေးခဲ့တဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ကျွန်တော်တို့45နှစ်တက်တန်းဟာခက်ခက်ခဲခဲဖြတ်သန်းတယ်။ဒါပေမဲ့ပရိသတ်ကဘာကိုအားပေးလဲဆိုတော့ဒီဘဝနေပြီးတော့ပကြီးဖွံ့ဖြိုးမှုအတွက်လောကနာကတတောင်းတနေရပါခဲ့တယ်เนาะပညာရှင်တွေကဒီကနေအဲထိုက်တန်တန်လက်ရာတွေပါခဲ့တယ်ဆိုတော့သူတို့ကသိကြတာတခုတော့သူကအမှတ်ပေးတာအမှတ်ပြီးတော့ကျွန်တော်ကပုံရက်တည်နေတာပေါ့ကျွန်တော်ကငွေကြေးတွေပါကြီးချက်တွက်တယ်ရမဟုတ်တဲ့အတွက်ပုဂ္ဂလိကဆိုတော့တော်တော်ခက်ပါတယ်ရက်တည်ရအဲ့ဒီလိုနဲ့ကျွန်တော်ကရက်တည်လို့ဒီကနေ့အထိဖွံ့ဖြိုးလာတယ်ဒီကနေ့ဆိုတာကနောက်လာမယ့်ဟာကြောင့်မျိုးဆက်တွေနဲ့ဆက်သွားတယ်ဒါပဲပအဝင်ပြတ်သားကြတဲ့ပကြီးဆရာရဲ့မတူညီတဲ့ခံစားချက်တွေကိုလေ့လာကြည့်ဖို့ကြောက်လာခဲ့တဲ့ပကြီးဆရာဇေလက်ခိုင်ကတော့ပကြီးကားတွေကိုကြည့်ပြီးအားရကြည်နဲ့နေပါတယ်ပကြီးကားတွေကိုလိုက်ကြည့်ရတော့တယောက်နဲ့တယောက်ခံစားချက်တွေကမတူဘူးလေပကြီးဆရာတွေတယောက်နဲ့တယောက်မတူဟင်းနေလို့ချင်းဟင်းကချင်းဟင်းရတာဝတ်သားဟင်းကဝတ်သားဟင်းရတာအဲ့လိုကြီးဆရာတွေရဲ့ခံစားချက်တွေအရသာတွေမတူဘူးအဲ့ဒါလေအမှုပညာဆိုတော့အမှုပညာတွေမှာအချင်းချင်းစိတ်ချင်းနှီးချင်းနဲ့စိတ်နဲ့အဲ့လိုလိုက်ခံစားကြည့်တာပေါ့နော်ပကြီးပြပွဲတွေကြည့်တယ်ဆိုတော့ရည်ရွယ်ချက်ကအဲ့လိုပြီးကားတွေကိုကြည့်တယ်သူခံစားချက်ကိုခံစားချက်ထပ်တူပြည့်တဲ့အခါမှာပို့ပြီးတော့ကိုအရင်ကြိုက်တယ်ဆိုတော့ကိုတိတ်မကြိုက်သေးဘူးဆိုတော့ပကြီးကားအဲ့လိုမျိုးလေးဖြစ်လာတယ်